မင်္ဂလာပါဒီနေ့ပါကျွန်တော် level 2ရဲ့မှာ2019ဒီဇင်ဘာစီးရီးကနံပါတ်1ပုဒ်စာလေးကိုကျွန်တော်ပြပြပေးရမယ်အပြည့်အစုံကျွန်တော် resource book level ကိုအရင်ဆုံးစကြည့်ကြည့်အောင် resource မှာသူကပေးထားတော့ resource 1ဒီ part A နဲ့ B အတွက်ပေးထားတယ်နိုဝင်ဘာ2019 30ရက်နေ့မှာမန်ဆွန်ရဲ့မှာလာကြည့်ကြည့်ရမညူခြားနာချက်တွေအဲ့အတွက် suspend ကောက်ပို့လိုက်တယ်အဲ့ပြီးတော့မှ error တွေ့ရှိထားတဲ့ error 4ချက်ရှိတယ်အပြည့်အစုံဘက်ကသူပါမေးထားတယ်ကြည့်ကြည့်အောင် question bank မှာ question bank မှာတော့သူက prevent journal entry to correct for error narrated error ပဲအညွှန်းမလို့ journal ရိုက်ပြပါလို့ပြောထား journal ရိုက်ပြပါဆိုကျွန်တော်တို့အမှားလေးတွေပြင်ကြည့်အောင်ပြင်ပြီးရင်ဒီထဲမှာ journal လေးပါလာရိုက်လိုက်မယ်ဟုတ်ပြီနော်အပြည့်အစုံအမှားပြင်ကြည့်လို့လည်းကျွန်တော်အမှားကိုဖတ်ကြည့်အောင်အဲ့တော့အရင်ဆုံးကျွန်တော်တို့က error ပြင်တော့မယ်ဆိုရင်ဘယ်ဥစ္စာအမှန်လဲအရင်ဆုံးစဉ်းစားမယ်နောက်ပြီးကြမှာမှားတော့တာတွေကဘယ်ကောင်လေးတွေမှားတော့လဲဆိုတော့သိအောင်လို့အဲ့ဒီကမှပြင်မယ်ဟုတ်ပြီနော်အရင်ဆုံးကျွန်တော်ပုဒ်စာလေးကြည့်ကြရင် carry out work က120ရှိတယ် exposure to the carry in work account 280 280ထည့်ရတယ်အရင်ဆုံးစဉ်းစားကြကျွန်တော် carry out work ဟုတ်ပြီနော်အဲ့ဆိုကျွန်တော် carry out work ဆိုတော့ကျွန်တော်ကုံရောင်းတည်ဆောင်စိတ်ဖြစ်တဲ့ expand အားကြောင့် debit ဘက်မှာထည့်ရမယ်820ဆိုပြီးထည့်ရမယ်အဲ့တော့သူကပို့လိုက်တာကဘယ်လိုပို့လိုက်တာဆိုရင် carry in work မှာပို့လိုက်တယ်တဲ့ carry in work မှာပို့လိုက်တယ် carry work က expand ဆိုတော့တေးကြတယ် debit ဘက်ကိုရောက်မှာပဲဘယ်လောက်ပို့လိုက်တာဆိုတော့280ဘာဖြစ်သွားလဲဆိုကျွန်တော်အကောင်မှားသွားတယ်ခင်းင်းမှားသွားတယ်အမှန်ပြမှာ carry out work ရဲ့ debit မှာ820ဖြစ်တော့ carry in work ရဲ့ debit မှာ280တဲ့မှားတဲ့ကောင်လေးကျွန်တော်ခြိုက်လိုက်မယ် carry out work ကောင်းရင် carry in work ကောင်းရင်carry out work ကောင်းတယ် carry in work ရဲ့ debit မှာ280ဆိုပြီးတော့မှားထည့်ထားတာအမှန်ဖြစ်ရမှာ carry out work ရဲ့ debit မှာ820သူဖြစ်နေတာ carry in work ရဲ့ debit မှာ280ဖြစ်တာcarry in work 280မဆိုင်တော့ဖြတ်ပြအောင် debit ကိုဖြတ်ချင်တော့ credit ကထည့်မယ် credit တစ်ချိန်ပြင်ရင် debit တစ်ချိန်ပြင်ဆိုတော့ in work ကလည်းဘာလို့လဲကျွန်တော် debit လို့တာ debit လို့ဆိုတော့တွားလို့ရတယ်280အဲ့တော့ဒီမှာ280ထည့်လိုက်မယ်မှန်သွားပြီလားမမှန်သေးဘူးတကယ်ဖြစ်ချင်တာ carry out work ရဲ့ debit ဘက်မှာဘယ်လောက်ဖြစ်ချင်တာဆိုရင်820ဖြစ်ချင်တာအဲ့ဆိုဘယ်လောက်လို့သေးရလို့ဒီလောက်ထည့်ပေါ့ဘယ်လောက်လို့မအောင်ကျွန်တော်တော့နောက်ထပ်ဘယ်လောက်လို့သေးရဆိုရင်940လို့သေးအဲ့ဆိုကျွန်တော်940ထည့်မယ် debit တစ်ချိန်ပြင်တော့ credit တစ်ချိန်ပြင်မယ်သွားစရာအကောင့်မရှိတဲ့အတွက် suspend ကောင်းနဲ့သွားမယ် suspend ကောင်းမှာ credit ဘယ်လောက်ဖြစ်မှာဆိုရင်940ဆိုသွားလိမ့်မယ်ဟုတ်ပြီနော်ဒါလေးကိုနားလည်လားမသိနော်အဲ့တော့သူကပြည့်ရမှာအမှန်ပြည့်ရမှာ carry in work debit မှာ840ပြည့်ရမှာဟုတ် carry out work ရဲ့ debit မှာ840ပြည့်ရမှာ820ပြည့်ရမှာဟုတ်သူထက်တာ carry in work debit မှာ280ဆို280မဆိုင်တော့ဖြတ်မယ် debit ကိုဖြတ်ချင်တော့ credit ကထည့်မယ် credit ချိန်ပြင် debit ချိန်ပြင်ဆို out work က debit လိုအောင်မလို့သွားလို့ရတော့သွားလိုက်တယ်ဒါပေမဲ့လိုတာ280မို့လိုချင်တာ820ဆိုလိုနေသေးရဲ့နောက်ထပ်လိုတာထပ်ပြင်မယ်ဖြစ်တဲ့ကနေ in work ကိုသွားလို့ရလားမရတော့ဘူးအဲ့အတွက် suspend နဲ့သွားမယ်ဟုတ်ပြီနော်โอเคအဲ့ဒါကျွန်တော်တို့က debit account ဒီ carry out work နဲ့ carry in work account ပေါ့debit account က carry out work account ပေါ့နော် carry out work မှာဘယ်လောက်ဖြစ်အောင်ဆိုရင်ကျွန်တော်820အပြင် carry in work ရဲ့ credit ဘက်မှာပြင်ထားတယ်280 suspend ကောင်းကကြတော့ credit ဘက်မှာ940အဲ့တော့ပြင်လိုက်တာကဘယ်လိုပြင်လိုက်မလဲဆိုရင်ကျွန်တော်တို့ carry out work မှာ debit 820 carry in work မှာ credit 280 credit ဘက်မှာပြင်မှာနော် suspend ကောင်းမှာ credit 940ဒါမျိုးလေးပြင်ရမယ်ဟုတ်ပြီနော်အဲ့တော့သူပြင်ပုံတာပြင်ထားပုံပြင်ထားနေရကျွန်တော် debit ကောက်ရင်စာရေးဆို carry out work က debit 820အဲ့တော့ carry out work debit မှာ820ရေးပြီးတော့ carry in work credit 280 suspend credit
940ဒါလေးထည့်လိုက်တယ်ဟောပြစေနောက်တစ်ခုစစ်ကြည့်အောင်ငွေသား150ချိန် from the business Mason only လား Mason ကသုံးဖို့အတွက်ငွေသား150ယူလိုက်တယ်တဲ့အဲ့ဒါပဲကျွန်တော်စဉ်းစားကြည့်အောင်ဒီ Mason ဆိုတာပိုင်ရှင်ဖြစ်တဲ့ပိုင်ရှင်သုံးတာပိုင်ရှင်သုံးရင် drawing နဲ့တွဲရတယ်ဟုတ်နော်ဒါပိုင်ရှင်သုံးတာမလို့ကျွန်တော်တို့ drawing မှာ debit ဘယ်မှာ credit တုံးဆိုငွေသားယူသုံးတာမလို့ cash မှာ credit ထည့်ရမှာအဲ့တော့ has not been recorded ဆိုစင်းမသွင်းရလိုက်အဲ့ဆိုစင်းသွင်းပေးလိုက်ပေါ့ဟုတ်နော် drawing မှာ debit cash မှာ credit 150စီအဲ့တော့မသွင်းရတဲ့အကောင်မနဲ့အကောင်ဒီ drawing ကောင်းနဲ့ cash ကောင်းအဲ့ကျွန်တော် drawing ကောင်းနဲ့ cash ကောင်းလေးဆွဲလိုက်မယ်မင်းတို့ drawing ကောင်းနဲ့ cash ကောင်းလေးဆွဲလိုက်မယ် drawing မှာ debit cash မှာ credit အဲ့တော့ drawing ကောင်းမှာ debit ထည့်ပေးလိုက်မယ်အခုမှထည့်ရမလို့ဝိုင်းလိုက်မယ်ဆော်လျာဘာမှမထည့်ရသေးအကြောင်းခုမှထည့်မယ်ဝိုင်းမယ် debit တစ်ချိန်ပြန်တော့ credit တစ်ချိန်ပြန် cash က credit လို့ဆိုတော့လို့ရတယ်မိကြံမှာဟုတ်ပြီနော်ဒါတိတ်ကတော့ဒီတိတ်ပဲအဲ့တော့ပြင်လိုက်မယ် drawing မှာ debit cash မှာ credit 150အဘိနောက်တစ်ခုဆက်ကြည့်အောင် the right debit of the rate 68 rate နဲ့ပတ်သက်ပြီးတော့68ကုန်ကျစရိတ်ရှိတယ်ဓာတ်ရိုက်ကုန်ကျစရိတ်ဆိုတော့ direct debit ဆိုဘဏ်ငွေထည့်လိုက်တာပေါ့ has been in the cash flow quality cash flow မှာအစင်းသွင်းတာမှန်နေတဲ့ကျွန်တော်စဉ်းစားကြည့်အောင် rate 9ရန်ကပေးလိုက်တယ်အခွန်ခပေးလိုက်တယ်ပေါ့နော်68ခွန်ခပေးလိုက်တာဖြစ်တဲ့ကျွန်တော် rate မှာ debit ဖြစ်တယ် rate မှာ debit direct debit ဖြစ်တဲ့အတွက်ဘဏ်မှာ credit ဖြစ်တယ်အဲ့တော့ cash flow မှာမှန်တယ်ဆိုတော့ဘဏ်မှာမှန်တယ်ပေါ့ဘဏ်မှာမသိရသေးဆိုရင် no other entry has been made အခြားတစ်ဖက်မှာမသိရသေးဆိုတော့ rate ကောင်းလေးမသိရတယ်ကျွန်တော် rate ကောင်းလေးဆွဲရမယ်မထည့်ရသေးဘူးဘယ်လောက်ထည့်ရမလဲဆိုရင် debit back ကို68ထည့်ရမယ် debit back ကိုအခုမှထည့်ပေးလိုက်မယ်68 debit တစ်ချိန်ပြင် credit တစ်ချိန်ပြင်သွားစားမရှိတဲ့အတွက် suspend ကောင်းနဲ့တွဲတယ်ဟုတ်ပြီနော်အဲ့ဆိုကျွန်တော်တို့တိတ်ကတော့ဒီတိတ်ပဲ debit ကောင်းရင်စားရေးဆိုတော့ rate ကောင်းရင်မယ် rate မှာ debit 68 credit ကောင်း suspend ကောင်းဆို suspend ကောင်းရေးလိုက်မယ် suspend ကောင်းမှာ credit 68ဆိုပြီးတော့ရေးပြရမယ်ရမယ်နော်ဘန်ဒို14ချက်ပေးရတာဘန်ဒိုပေးရတာ14ချက်ဟုတ်ပြဆိုရင်ဘန်ဒိုပေးရဆိုကျွန်တော်တို့က ban interest rate ban interest rate အကောင့် ban interest rate တို့မဟုတ် ban interest ပေးလေးပဲအကောင့်မှာ credit about debit ပေါ့ expense ဆိုတော့ ban မှာ credit ဖြစ်မှာအဲ့တော့ has been credited to the bank interest receipt ကောအဲ့တော့သူက bank interest receipt ရဲ့ credit ကိုသွားထည့်လိုက်တယ်တဲ့တကယ်ဖြစ်ရမှာ bank payable မှာ debit ဖြစ်ရမှာအဲ့တော့သူထည့်လိုက်တာက bank interest receipt interest receipt ကောမှာဖြစ်တော့ဆိုရင် credit သွားပြလိုက်တာအကောင့်လဲမားတယ် site လဲမားတယ် bank ကောတော့သူကဘာမှမပြောထားတဲ့အတွက် bank ကောမှန်တယ်လို့ပဲကျွန်တော်ယူဆလိုက်တော့မယ်ဟုတ်နော်အဲ့တော့ bank interest payable နဲ့ပတ်သက်တဲ့ငွေမောင်းတရက်14ချက်ကို bank interest receipt ရဲ့ credit မှာမှားထည့်လိုက်တာအဲ့တော့ကျွန်တော်အမှန်တရမှာ interest payable သူထည့်လိုက်ဒီမှာတော့ထည့်လိုက်တာဆိုရင်ကျွန်တော်သူထည့်လိုက်တာက interest receivable မှာထည့်လိုက်တာ interest receivable ရဲ့ credit မှာ14ဆိုထည့်တာအမှန်ဖြစ်မှာ payable ရဲ့ debit မှာဖြစ်မှာ receivable မှာ sign တော့ဖြတ်ပြမယ် receipt ကိုဖြတ်ချင်တာ credit ကိုဖြတ်ချင်တာဆိုတော့ debit ကထည့်မယ် debit တစ်ချိန်ပြင်ရင် credit တစ်ချိန်ပြင် bank interest payable က debit လိုချင်တာ credit လိုချင်တာမဟုတ်အကြောင်းသွားလို့မရဘူး suspend ကောင်းဆွဲမယ် suspend ရဲ့ credit မှာထည့်မယ်မှန်တော့ရလားဆိုမမှန်သေးဘူး interest payable ရဲ့ debit ဘက်မှာမရောက်သေးဘူးဆိုတော့ဆက်ပြင်မယ် payable မှာ debit တစ်ချိန်ပြင်တိုင်း credit တစ်ချိန်ပြင်ရမယ် interest receipt ကိုသွားရင်ထပ်မှဖြစ်တဲ့အတွက်သွားလို့မရတော့ suspend ဝယ်ဆက်သွားမယ်စိုက်မှားတာမလို့နှစ်ခါပြန် debit ကနှစ်ခု interest receipt မှာ debit 14 interest payable မှာ debit 14 suspend ကမှာ credit 28ဒီကတော့ဒီတိတ်ပဲရမယ်နော်နောက်တစ်ခုကသူပါမေးထားလဲဆိုရင်အောက်မှာဆက်ကြည့်တော့ suspend ကောင်လေးဆွဲခိုင်းတယ်
suspend ကောင်လေးကျွန်တော်ဆွဲကြည့်အောင် suspend ကောင်ဆွဲမယ်ဆိုတော့ ဆော့လီကကျွန်တော်တို့ကစီးရင်းတွေကိုပဲလိုက်ကြည့်ပြီးတော့ထည့်ရမှာပေါ့ဟုတ်ပြီနော်ဆော့လီကသူ့ရဲ့မှာ negotiate နေလိုက်ကြည့်ပြီးတော့ထည့်ရမယ်အဲ့ဆိုကြည့်ကြည့်အောင်ကျွန်တော်တို့ကဒါလေးတွေကျွန်တော်ပြန်ပြင်လိုက်မယ်နော်ဒါလေးလွဲနေရလေးပြန်ပြင်လိုက်မယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့တော့ကြည့်ကြည့်အောင်ပမာဏတစ်ခုက suspend ကောင်းရေဘယ်ဘက်ကိုဖြစ်နေလဲ suspend ကောင်းမှာ credit အဲ့တော့ကျွန်တော်တို့ credit ဘက်မှာထည့်မယ်သူနဲ့တွဲတဲ့အကောင့်တွေဘယ်သူလဲဆိုရင် carry outward နဲ့တွဲထားတာဟုတ်ပြီနော်အဲ့ဒါမမြင်ဘူးဆိုရင်ဒီမှာ working note မှာကြည့် suspend ကောင်းမှာ credit ဆိုတာနဲ့တွဲအောင်ဆိုရင် carry outward နဲ့တွဲတာ suspend ကောင်းရဲ့ credit မလို့ suspend ကောင်းကိုသွားမယ် credit မှာထည့်လိုက်ဘယ်လောက်လဲဆိုရင်940 suspend ကောင်းရဲ့ credit ဘက်မှာဘယ်လောက်ထည့်မှာဆိုရင်940ဆိုထည့်လိုက်မယ်သူနဲ့တွဲတဲ့အကောင့်တွေဘယ်လိုဆိုရင် carry outward ဟုတ်ပြီနောက်ထပ် suspend ကောင်းဆက်ကြည့်အောင်နောက်ထပ် suspend မှာလဲ credit သူနဲ့တွဲတာက rate တဲ့ဟုတ်ပြီအဲ့ဒါ suspend ကောင်းရဲ့ credit မှာထည့်လိုက်မယ် rate ဆိုဘယ်လောက်လဲဆိုရင်68နောက်ထပ် suspend ကောင်းမှာဘာလဲဆိုရင်နောက်ထပ်လဲ credit ပဲ bank interest နဲ့က14 receipt နဲ့က14 suspend ကောင်းရဲ့ credit မှာကနန်းရှိအောင်မလို့ suspend ကောင်းရဲ့ credit ကိုထည့်မယ်14နှစ်ခါလာမယ်ပထမ14ဒီ bank interest receipt bank interest ပြည်ပြီးထားပါနော် bank interest ပြည်ပြီးနောက်တစ်ခုကကျတော့ bank interest receipt ပဲ bank interest receipt ပေါ့နော် bank interest receipt နဲ့ပြင်ထားအဲ့တော့ suspend ကောင်းရဲ့ debit ဘက်မှာပြင်ထားတာတော့တစ်ခုမှမရှိဘူးပေါ့အကြောင်းထည့်စရာမရှိတော့အဲ့တော့စင်းပိတ်လိုက်မယ် suspend ကောင်းပိတ်မယ် suspend ကောင်းပိတ်မယ်ဆိုတော့ကျွန်တော်တို့များတာယူလိုက်မယ်တစ်ဖက်ကို636ယူလိုက်မယ်လိုရာ636မလို့ဖြည့်လိုက်မယ်636ဖြည့်လိုက်တဲ့ကဏ္ဍဒီ balance BD လို့ရတယ် suspend ကောင်းမှာ BD ပဲရှိတယ်ဟုတ်ပြီနော် okay ဒါဆိုရင်တော့ suspend ကောင်းလေးလည်းရသွားမယ်နောက်တစ်ခုကဗာမေးထားလဲစက်ကြည့်အောင် identify indicate with ticking the effect of the balance is omission အမှတကူချင်းစီကမေ့သွားလို့ရှိရင်တကူချင်းစီကမေ့သွားမယ်ဆိုရင်ဘာတွေအသက်ရောက်မှုရှိသွားမလဲတဲ့ You may only tick one bar for its omission တခုချင်းနဲ့ပတ်သက်ပြီးတော့မင်းက ticket တစ်ခုပဲသုံးရမယ်ဟုတ်ပြီအဲ့ဒါဆိုကျွန်တော်စဉ်းစားကြည့်အောင်မေ့သွားရင်ဘာတွေဖြစ်နိုင်လဲပေါ့နောက်တစ်ခုက invoice receipt ဆိုတော့ကျွန်တော် invoice ရတယ်ဆိုရင်ကျွန်တော်တို့ကဘာလုပ်တာလဲဆိုရင်ဒီ invoice ကြီးရတယ်ဆိုရင်ကိုကကြပါဆိုရင် commission ပေးလိုက်တာဟုတ်ပြီနော် commission ပေးလိုက်တာပြောချင်တော့ကျွန်တော်တို့ကinvoice receipt ဆိုဘာလို့တောင်းဆိုကျွန်တော်တို့က invoice receipt invoice ရတယ်ဆိုတော့ကျွန်တော်တို့ကဘာလို့ဆိုရင် commission ဝယ်လိုက်တာနော် invoice ရတယ်ဆိုဘာဖြစ်တာဆိုရင် commission ဝယ်လိုက်တာဟုတ်ပြီနော်ဘာလို့ဆိုကျွန်တော်တို့ကအဝယ်ပေါင်ချားရတာပေါ့နော်အဲ့လိုမျိုး invoice receipt လို့ဆိုတော့ invoice ကြီးကိုစီပို့လိုက်တယ်ဆိုကြတဲ့က invoice ရအဲ့ဆိုရင်ကျွန်တော်အဝယ်လို့မြင်လိုက်ဒါဒီ credit ပါချီလို့မြင်လိုက်ပါချီအကျွေးဝယ်တာကြီးမေ့သွားတယ်အကျွေးဝယ်ရဆိုကျွန်တော်ပေးဒီဘက်ရဲ့ debit ဘက်ကိုပေးဒီဘက်ရဲ့ credit မှာထက်မှာအကျွေးဝယ်လို့ရင်ပေးဒီဘက်ကြီးတိုးတယ်အဲ့တော့သူကမထည့်ခဲ့လိုက်ဘူးမေ့သွားတယ်ဆိုတော့ပေးဒီဘက်တွေပါချီတောင်းဆိုရင်ရော့သွားမယ်အဲကြောင့် understated လို့ဖြေပေးရမယ် credit note issue ကြတော့ကျွန်တော်ဘာလို့တောင်းလဲအဲ့ဒါကြတော့ credit note တွေ issue လုပ်တယ်ဆိုရင်ကျွန်တော်ကဘာလို့ဆိုရင်ဒီ commission ကိုလက်ခံပြီးတော့သူ့စီကို voucher လေးပြန်သူ့ voucher ပို့လိုက်တာပေါ့ issue လုပ်လိုက်တာပေါ့နော်အဲ့လို credit note ဆိုရင်ကျွန်တော် return issue ဆိုရင်ကျွန်တော်ကဘာလို့ဆိုရင် return inward အဲ့တော့ return inward ကြီးမေ့တယ် return inward ဆိုပုံမှန်အဖြစ် receipt ပဲရောက်အောင်မှာအဲ့တော့မေ့သွားရဆို receipt ပဲဒီ oversight တဲ့ပို့တယ်လို့ဖြစ်သွားတာပေါ့မထည့်ပြတ်တော့ကြတော့ infrastructure ပိုင်း supplier အတူတောင်းတယ် supplier အတူတောင်းရင်ကျွန်တော် PDF တွေပို့ပြီးတော့များလာမှာအဲ့ဒါကိုမထည့်ပြတ်ဘူးဆိုတော့နည်းတော့မှာပေါ့ပြောင်းပြန်ပြင်စဉ်းစားမှာပေါ့ကျွေးဆုံးဆိုကျွန်တော် trade receiver ကြီးရှော့တယ်ဒါပေမဲ့သူက omit မေ့သွားပြီဆိုတာနဲ့ trade receiver ဘာကြောင့်လဲတိုးတာဖြစ်သွားမယ်သူကကျွန်တော်တို့က
ဒီရက်မှာဓာတ်ရဲ့ effect ဖြစ်တာကိုပြောချင်တာမဟုတ်ဓာတ်ကြီးစေးမသွင်းရင်ဘာဖြစ်သွားမလဲလို့မေးတာအဲကြောင့်ပြောင်းပြန်တာပြီးတော့နားလည်ရမယ်ဟုတ်ပြီနော် state the title error which occur when an invoice from supplier is entered in the account of supplier supplier ရဲ့ invoice ကို supplier ပြီးမှသွားသွင်းရင်အဲ့ဒါဘာ error လဲတဲ့ A နဲ့ B နဲ့မှားတဲ့တာ account type တူတဲ့ account name ပဲလွှဲတာမလို့ commission error ရော commission မေးကြအမှားလို့sorry ခေါင်းစဉ်အမှားလို့ခေါ်တယ် okay အဲ့ဆိုရင်တော့ နံပါတ်1ပုဒ်စာလေးရပါပြီဒါ20ဘူးမိသွားအဲ့တော့ဒါလေးကိုသေချာလေးနားလည်အောင်လုပ်တယ် invoice receipt ဆိုတာ credit purchase ပြောတာနော် invoice pay ဆိုရင်တော့ဘာဖြစ်မှာလဲcredit C ဖြစ်မှာ credit note issue က return invoice ဖြစ်ပြီးတော့ credit note receipt ဆိုရင် return outward ဟုတ်ပြီနော်အခုကသူကအဲ့ဒါတွေကဓာတ်ရိုက် effect ဖြစ်တာပြောအောင်အဲ့စီးရင်နေမသွင်းလိုက်ရင်ဘာဖြစ်သွားမလဲအဲ့စီးရင်နေမသွင်းလိုက်ဘူးဆိုအဲ့စီးရင်မှာပြောင်းပြန်နေဖြစ်သွားမှာပေါ့အဲ့ဒါလေးကနားလည်အောင်လုပ်တယ်ဟုတ်ပြီနော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်